ဆရာကလုံးပြီပြီ။ဒါရှိစေကောင်းအောင်လုပ်ပြီ။ဖြုံးပြီပြ။အာဂတမလုံးဖြစ်ဘူး။ဒါနာအရှင်ဘုန်းကြီးတွေကဆုံးလေးတစ်ခွက်တော့မလောင်ပြတ်။တောက်ရှာဖြုံးပြီနာနေပဲကောင်းပါ။အာဥပ္ပဒေါမ
တစ်ချက်ကလေးမဆောင်နိုင်ဘူး။တရားစကားလေးဒီချိန်နောက်တော့မဝင်မိလိုက်ဘူး။အဂဒါမလုံဖြစ်တာ။ကောင်းလို့ကတ္တကလုံဖြစ်တာမကောင်းဘူး။အဲ့ဒါကြီးပြန်တွေးတွေးပြီးတော့ယင်းထဲမှာဖွဲပြီးတော့တဝဲဝဲလာလာတာကိုကုတ်ကုတ်စားဘာဖြစ်လဲ။ကုတ်ကုတ်စား။ကျလို့တည်း depression ဝင်သွားကြပြီ။ဘဝကိုထိနေတော့နော်ဘယ်တော့ကအချင်းပြေခဲ့ရရင်ပညာမသိခဲ့ရရင်စီပွားရေးမအောင်ပြင်းခဲ့ကတော့ကတော့အောင်မြင်ပြီးသားစီပွားရေးအပင်အပင်ပြေးတဲ့အပွေကိုဖြုံးပြစ်တဲ့လူတွေအပွေကတော့မပီခဲ့အဲ့ဒါကကတ္တကတ္တသောသနာရတာကုကုသံဘဂဝသကုကုသဆိုရင်ကောင်းမှုနဲ့မလုပ်ဖြစ်တဲ့ကောင်းမှုအဲ့ဒီနှမျိုးကပြန်တွဲလို့စိတ်မအေးတဲ့ဒီတော်ဟာဒုက္ခဆံဒုက္ခစာခွင့်ရဲ့လောတတ္တပံကောင်းစွာမသွေးမှတ်တတ်ပါပေကောင်းသတည်းဘေဆံဒုတာပလက္ခဏာဒုက္ခဆံဘေဆံဒုတာပလက္ခဏာကောသံဘုဘဝနောက်ကြောင့်ကိုပြန်တွေးတော့စိတ်ထဲမှာပူပါနေလက်သာရနားလည်းဘုမခဲ့ဘူးတော့မိမိဘဝနောက်ကြောင့်ကိုပြန်တွေးရင်စိတ်မအေးနိုင်တဲ့စိတ်အေးဝယ်မရတဲ့ဒီသဘောကိုသောကောဆံသောကောဆံကိုရလေလားဓာတမကောင်းစွာမသွေမှတ်တတ်ပါပဲကောင်းသတည်းရေစစ်ရဲ့ပိုင်းပြီးတော့တန်ခါကိုလွတ်ကျွေးတဲ့ဆွန်တကံသာသနာတော်မှာကျောင်းဆော်တဲ့ချောင်းတကံဒီနံမြေမျိုးသူတို့ရလိုက်တာမရလိုက်ဘူးအရသင်မူလာတဲ့ကျောင်းလေးတစ်ကျောင်းမှလည်းမဆောက်ပြည့်တဲ့ခေတ်လို့ပြောချိန်ရုံထဲမှာပါလေးညာလေးမှမလူပြည့်လိုက်ဘူးဩဘုရားပွဲကျောင်းပွဲဘယ်ပွဲမှမပါမိလိုက်ဘူးခေတ်လို့ပြောကိုယ့်အမှုကရောဟုကဓမ္မယုံလေးပြင်မလို့လေတရားမှမထည့်ပြလိုက်ဘူးအဲဒီတော့နော်ဘုသောကောင်းမှုတွေမလို့ပြည်တာပြန်တွေးစိတ်မအေးဒါကိုကောကောသာအကောတော့ကာမဂုဏ်တွေနဲ့ပြုံလို့ပြီးတော့ရှိတဲ့ကလေးရှင်းစေကိုရှုံးပြတာအဲ့ဒါကိုပြန်ပြီးတော့နွားရည်တွေကိုစမြုံပြန်နေတာဒါကောကောသာဩဒေသနဲ့ကောကောသာအဲ့ဒီအမှုတို့နှစ်ပါးကနှလုံးသားထဲမှာနှိမ့်ဆက်တော့ပရမအရေငယ်ငယ်မှာအကယ်၍သာအထုတ်ခဲ့ပြီးရှမ်းမဲ့သရတ္တဘုရားတော်ကြားပဲမိမာမေကဆိုလို့ရှိရင်ရှမ်းမဲ့ဘာဖြစ်အနာဂါမိမဲ့ဆုံးဆုံးသွားပြီပရမအရေကမကျင့်ပြီးရင်ဒုတိယအရေမှာကျင့်မယ်ဆိုပါစို့ဒုတိယအရေဆိုတော့ဘယ်တော့ကနေဘလားโอเค34มา60จออาทิตย์เอริกาละจึงจิตได้จิตไปเราจะอนาคันตีไหนนี้ได้ไม่มาตะกะละกันตีไหนนี้ได้ตติยะอายะเยปริตายะ69นี้จอได้นำไปมาจิตได้เหมือนสอยแล้วเราจะกะตะกะละกันตีไหนนี้ได้ไม่มาตัตตะวะตีไหนนี้ได้ဒါပေမဲ့သူတို့ရဲ့သုံးပါးတော့မပြည့်တဲ့လောကအခွင့်အရေးတွေကုန်လုံးဆုံးရှုံးသွားတယ်။ဒါကစည်းစိမ်နဲ့ဆုံးရှုံးရောမကားမဲ့တာသာအခွင့်အရေးတွေကုန်လုံးမပြည့်ကုန်တဲ့ဆုံးရှုံးကုန်တယ်။အဲ့တော့ဘဝမှာအရင်းနှီးသူတို့မလုပ်ခဲ့တာ character and wisdom အဲ့ဒီကုတ်။ဘဝရဲ့အရင်းနှီးဒီနှစ်ခုမပြုံးနိုင်သေးဘူး။ပါဠိလိုပြောအောင်သီလနဲ့ပင်ပါလဲပါသီလနဲ့ပင်ပါဗျာခင်ဗျားပြောရင် character and နောက်တစ်ခုပြောမယ် education အဲ့ဒီကုမလုပ်ခဲ့တဲ့အတွက်ကြောင့်အမေအပင်ပေးတဲ့ creation စေညတာအောင်ဘယ်လိုသုံးရမလဲဘယ်လိုထိုင်ရမလဲဆိုဘာမှနားမလဲအကုန်လုံးဘဝပျက်စီးသွား
Ilaina pamaya nene majie ni duji ya nakwa. Dunia ya majie ni nakwa. Tadia ya majie umezo ya tegrana. Mimara lebe pamaya madiyanyo ya marile nana. Dunia ya matagrana. Tadia ya jie umezo ye. Guru melotare mafawe laune vile. Ode sa, koko sa. Niwarnale, wene vile. No hay ire, sabio un piano, sabio un piano. No, yo un piano, si me ire, pero. Va a yo, a yo, la gola, pues y le ve, son son babi. Era yo, mamá, pero la de yo también, no sani, de la tripa, va bien con chibi, lo que ya, mi te amo. Hola. A salida, a mi amá, salida. Nene yo ya ma chenye mire pejao A te kita wa te panguizan Nene yo ya ma te panguizan Pinyari yo pa te ne mire pejao A punite Ala na ye ma le rena nene yo ya ma Siwa ye ko kamda ma lewda kere pejao Zayna kamda wa zanya ni to ka te siwa kanate ये खाने ले आइने नाम जी ले आइने मां जोजा कोजी ले डाउन जो भी रो माइग्रेट चाइल्ड लेना ले गाउन ले करो जायन भी मेंगा मेंगा चंदू भी रो सेम एवे शिजा ले गाउन मदर डालू ना दो से अभ्यास है भी आवाज़ आगे रो ना जी डालू डाले अच्छा लो मुझे बाबे बदी เดี๋ยวเราเลิกกันแต่ที่เดียวจะมีอวัตอเยนิคอนสวาชิลอวัตเทคแตนเฮลเดนแต่ที่เดียวจะมีโอยโอเนเนนิดเดียวนะโอยโอเซมินิลาเชียเอริบูกาบดูเลสเลชิบันดาเบลปอนาเลียส อริยเนติตุกาอิตาเลียนยูนิเวอร์สโดดาเลียตุมวยรับเมริกามวยทาวน์คุณยาโกเซลเลโกเนมาเวเดนทาวน์เชียคุณเซคุณเนมาดูเวลล์อันเป็นเชสเซเรตต้นนี้ได้ชิบะมันนี่เรื่องอะไรเนี่ยการต้นได้เชสเปิดมาเวมมวยรับสวีเดนเองกันก็เอเดร บาลานโนเบลจาวเด็กมาลุโนเบลสุญญีนิเปรียโนเบลจาวบุญญาตุเดี๋ยวนี้เราเด็กตัวยิ่งตัวแต่ว่ามาเนปาลเดียร์ต้องเสียนดีเนี่ยเป็นดันสีเกลือเมริกาบีรังสุเดนเนสซีพีเนี่ยเนสเปนยูร์ บันดาเบ็ดเจ้าตัวยิ่งที่ทำได้บันดาเบ็ดเจ้าเด็กนี้คนนี้เรื่องนี้เรียบร้อยอินเดียลิมิโอนะทำไมอินเดียลิมิโอนะเวลาเราเป็นการมาเวลาเดียวกันเนี่ยถ้าวันนี้เราจะเรียนมาเวลาเราต้องเชื่อคนที่จะเข้ามาเวลาเนี่ยตัวเด็กสุดจะต้องเด็กเชื่อว่า อเมริกันนั่นดูลูกพ่อเนี่ยบิสเนสแมนดูรับเยอะจังตัวอเมริกันนั่นบิสเนสมาเรียกชิมอนเนสก้าชิมอนเนสก้าแมนออฟบาวเลสเอเนจีอาจารย์สติ๊กเกอร์แมนออฟบาวเลสบาวเลสก้าการ์ดได้ด่าจิ๋ว बारे स्वाहा स्वाहा बारे अटैंडा पमाना अगर दम जीरे स्वाहा पैसे स्वयं ती जीरे यक्षा कोई तो प्यारे अप्रैल नौ बजे जाए तो पक्वे मूरी जा
fortune of his life. ဒီမှာသူတို့မှာသူတို့မှာယူစီကြ။ Competition ကျင်းနေနေမှာစီးပွားရေး
အဲ့ဒါနဲ့ဆောင်းရှေ့ကနားစင်ဦးနေကြတာအတန်းလေးဟိုလာပြီးဖြာပြီးအမေရိကန်နဲ့ဥရောပကူးတယ်ပြည်နယ်ဦးဒီမော်ကြီးဒီဆောင်းနိုင်တယ်တစ်ထေပြက်လာနားအသက်ခေါ်တဲ့ဆယ်ရောက်တဲ့အခါကျတော့ပေမောလေးကအပေါ်လုံးရောင်းလိုက်ဒါလာပြီးတော့အမေရိကန်ပြည်တော်ကမှရေထားလမ်းတွေစောက်ထောက်တာသူပဲ ဒီရတာနဲ့ချိကာကိုရနာမဘူးဒီရပြည်။ဒါရတာနဲ့ဒီချက်ချက်ပေါ့ဗျာဆန်ဖရန်စစ္ကိုတိရောက်တာ။နောက်ကြတဲ့ဇီဝရေးအတွက်ကမြင်လာတယ်အတွက်ကလည်း80ရောက်ဆိုတော့ဘာလို့လဲစတော့မားကတ်ကြီးဘာလို့အဲ့ရတဲ့ဘုံပြီးတော့ဝေးကြီးကစားတာသူအချင်းချင်းအောက်နေ။အောက်နေတော့သူဒေါ်လာ 10,000သူတရားထဲပဲဒေါ်လာ10,000သူအဲ့ဒါကိုစုမိစုမိတဲ့ဒေါ်လာ10,000ပိုင်တော့အသက်80ကျော်သွားတယ်အလုံးနဲ့သိမလို့ချင်တော့အဲ့ဒီမှာသူဘာတွေးတယ်လဲနာပြီးအသက်70ကစပြီးလေးစုပ်ကလေးနဲ့ချောင်းနေမြောင်းနေသွားကြရတာဒီကနေ့ဒီချိန်နေရောက်ဘူးလာကန် ပရိမာရီအက်ဂျူကေးရှင်းတောင်မှမရှိခဲ့ဘူးဒါပေမဲ့ဘစ်စနစ်မှာကအောင်မြင်တဲ့လူတယောက်ငါတို့ဒေါ်လာ10,000စုမိငါဒါတွေပါသောမယ်မနက်ခင်းကဒေါ်လာ10,000ကိုပါသောမယ်ဟမ်ဘလုံးသိချောင်းရမကောင်းဘူးငါတိုင်းပြည်မှာသူကမေးပြီးတော့ငါလို့ ခလေးဘဝတွေကကျောင်းမတည်ရမယ်ဘန်ကလေးတွေလက်ချင်းကလေးတွေကာကိတွေတင်ပေါ်ကိတွေဂျီရာကိတွေမကြည့်လေပြည်ပြည်စွာလာတန်းရရင်တုတ်ပြီးတော့ဒါတွေပြည်ပြီးတော့စားစားလေးတွေရောင်းပြီးတော့ပိုက်ဆံရှာတဲ့ကလေးတွေကဘုံမှာပြီးကာကိတိုင်းမှာရှိအမေရိကမှာလည်းအဲ့လိုကလေးတွေညာဘာသာပြီးကိုရိုင်းကစတဲ့နေသားတွေကကျောင်းထွက်အဲ့လိုပညာမသင်နိုင်တဲ့ကလေးတွေအတွက်ငါပိုက်ဆံကိုငါသုံးတယ် လူကအဲ့ဒါအဲ့ဒါကြောင့်ပညာတတ်ပုဂ္ဂိုလ်တွေလိုက်ရှာတော့သူပိုက်ဆံတွေလှူမလို့ပညာရေးကိုလည်းလုပ်နေတဲ့လူတွေလိုက်ရှာတာဘာပဲတွေ့တယ်လဲလို့ဆိုတော့ဒီနေ့စီပြည်နယ်ရဲ့မြို့တော်နက်ရှ်ဘေးမှာတက္ကသိုလ်တခုရှိတယ်အဲ့ဒီတက္ကသိုလ်က1982ခုနှစ်ကလည်းကတည်ထောင်ပြီးတာ Central University of Methodist Church. အဲ့ဒီတက္ကသိုလ်ကလည်းဘုန်းတော်ကြီးတွေကအလူခံပြီးတိစောက်တာဆိုတော့အလူခံရရင်တက္ကသိုလ်ကစီစီကာကာရှိမယ်အလူခံတော့မရဘူးဆိုတော့တက္ကသိုလ်ကပန်းကမရှိဘူးတက္ကသိုလ်ကပေးမယ်အဲ့တော့သူကရှာဖွေတဲ့အချိန်မှာဒီတက္ကသိုလ်ကအောက်ချုပ်တဲ့ကလာဂျီမန်ဆိုတဲ့မက်ဒရစ်ဘုန်းတော်ကြီးတွေကဝေးကြီးရှာပါပြီးတက္ကသိုလ်ကိုမိန်တယ်ပေါ့တော့ဘုန်းတော်ကဘုရားမောင်းပေါ့မလုံးနိုင်တဲ့အချိန်မျို
ဒီငွေကြီးတွေဟာဘလို့
ရေထဲသွားလိုက်သလိုဖြစ်ကုန်အာမမောကကြီးကြီးကြောက်လိုက်ကြတာသူပြောတဲ့စကားအဲ့တော့ဗန္ဒာမေကဒေါ်လာတသန်းနဲ့ပေးလိုက်အဲ့ဒီခေရဘုန်းတော်ကြီးကဒီကြောင့်လို့သူ့နာမည်ဖြောက်ပြီးတော့ဗန္ဒာမေတက်ကတော်လို့ဆိုပြီးတော့နာမည်ပြောင်းဗန္ဒဗိတ္တကတော်လို့နာမည်ပြောင်းတော့1855ခုနှစ်မှာအဲ့ဒါဗန္ဒဗိတ္တကတော်ဆိုအပြည်နဲ့ခြေတက်လာတဲ့ဒီကနေ့ဆိုရင်ဒီတက်ကတော်ကနေပေါင်း134နှစ်ရှိပါဘူးမသိသောပညာရဘာမှမရှိတဲ့လူကြီးရဲ့အထဲမှာရှင်းပညာကိုတွေ့တဲ့နဲ့ရှင်းကောလိပ်ကရှိတော့ဘယ်မှာရှင်းရကြည့်မှတွေ့ဆောက်တာမက်ဒီကယ်စင်တာရှိဆေဝေသာညာကောင်းတာကမသိသောပညာဘာမှမရှိဘူးဆိုတဲ့နေရာမှာသူတို့ကြားတာနော် divinity college sorry divinity school ကိုလေကျောင်းတို့ကျောင်းအဲ့ဒီမှာရှိမလာဘေးရဲ့လက်အောက် school ကိုလည်းဘုန်းတော်ကြီးကတော့ primary school elementary school high school ဒီလိုထင်တာဟုတ်ဘူးဘာ school ကိုပြောပေမဲ့ BMAP တဲ့ကျောင်းကိုလည်း school ကိုဘဘယံပြောနေတာကဒီဗင်စကူလေးကိုပြောတယ်ဘာစကူလေးဒီဗင်နီဒီစကူဘယံတော်ကရှင်းတဲ့ခဏခုနေတာတကကိုယ့်ရဲ့ဒီခုနေနဲ့အဲ့ဒီမိညာစီကတစ်နေ့လုံးလောက်နေနေအဲ့ဒီဒက်ဘေးမှာဘယံတို့နေတာအဲ့ဒီမှာနေတော့ဘာသာရေးခန္ဓာဒီ department of religious study ရဲ့ director professor Dr. Charles Hamrick သူကဘောရဘာသာကိုသိစေဝင်တာသူရဘုန်းကြီးပဲသူကဗတ်ပြဘုန်းကြီးမဲ့လိမောအဲ့ဒီဘုန်းကြီးကဂျပန်ပြည်မှာရှင်းနေသွားနေပြီဂျပန်ဗုဒ္ဓဆင်ကိုထိလာပြီးပြီးစစ်စီရေးပြီးပြီးစစ်ရတာဆိုတော့ခရင်ကဘုန်းကြီးပဲဖြစ်တဲ့ခါသာဘောရဘာသာကိုလေ့လာပြီးတော့ပြီးစစ်ယူတဲ့လူအဟောပါအဲ့ဒီလူကြီးကအဲ့ဒီတဲ့ကိုရဲ့ဘာသာရေးလေးဌာနမှာဒရဒဘုန်းကြီးအမေရိကန်မှာ Nashville မှာနေတဲ့87ခုနှစ်ကဒရဒ Nashville မှာထောင်တာတဲ့ဘုရားဘာသာကျောင်းမှာဘောဘကအဖွဲ့ကို6ရက်ရှိတယ်ပြောမှာအဲ့ဒီလူကြီးအကြောင်းပြတယ်ပါ Nashville ကဘုရားဘာသာကျောင်းဘုန်းတော်ကြီးကျောင်းထောင်တဲ့ပုဂ္ဂိုလ်ကကျောက်ဆယ်ကဦးဝင်းမြင့် Professor ဝင်းမြင့်ဦးထောင်ပမာပြောက်ခဲ့ဘောဘကပြောတယ်အချမ်းရှိရပါအကုန်လုံးအမေရိကန်တွေအဲကောင်လုံးဘုရားဘာသာရေးကြီးဟောလိုက်မယ်မထင်ဘူးခရီးရနေလက်ပါအဲ့ဒါခရီးရဘုန်းကြီးဒေါက်တာချောင်းအဲ့ဒါပြစ်စားချမ်းနဲ့ခရီးရတာတော့အဲ့ဒီမှာယဉ်နေမှုရတယ်ဒါတော့လည်းယူပြောမယ်ဆိုချင်မက်ဒီတေးရှင်းသမထအားထုတ်ခြင်းကိုဒီနားလေးစဉ်ခရီးရကဘုရားဘာသာအကြောင်းကိုသိချင်သူ့ကိုပြောပြပါဆိုတော့ဘုန်းကြီးကသူနဲ့ချင်းဇနေနေ့ညခန္ဓာနာရီ6နာရီအဲ့ဒီအချိန်တိုင်းဇနေနေ့ညနေပိုင်းနောက်ပိုင်းတိုင်းမှာသူဘုန်းကြီးစီရောလာပြောင်းခဲ့တာသူကဘုန်းကြီးကဘုဒ္ဓတဲ့အင်္ဂလိပ်တွေမတော်တော့ဘူးဘုရားဘာသာဆိုတာပါလေထေရဝါဒဆိုတာပါလေရူပဒနာပဲလို့သတိပ္ပဏံကိုပြောပြလေ၄ပါးလောက်ပြောပြလိုက်တော့သူကရှင်ပြ knowledge အနိုင်နဲ့အဲ့ဒါသူတည်းတော်မှာရှင်ပြ knowledge ကိုဝေးပေးတာ you have full of knowledge I would like to invite you to share your knowledge with us in the my department your faith အဲ့ဒါဘုန်းကြီးရဲ့လက်ခံဒါသူတည်းချက်ပို့ချတဲ့ဌာနကလေးခုရှိ meditation အဲ့ဒါ zen knowledge အဲ့ဒါ combined study of religion အဲ့ဒါ service of eastern religion လေးခုလေးခုဆိုတော့ဘုရားစာပြအဲ့ဒီလေးတန်းတပတ်တပတ်လေးတန်းတပတ်လေးတန်းတပတ်ကြီးတန်းလေးတန်းလုံးမှာလာပြီးတော့ဒိရဝါဒဘုရားဝါဒချောင်းဟောပေးပါဆိုတော့သူဘိက္ခာနဲ့သူအတန်းနေတဲ့ဘုန်းကြီးကသွားစနေနေ့ညနေပိုင်းဆိုသူကဘုန်းကြီးစီလာတရားတာကျန်တဲ့လေးကြတာသူတန်တဲ့ဘုရားတော်တော်စာပြသူကကျောင်းသားလေးလိုပဲကလေးလေးဘဝထိုင်ပြီးတော့သင်္ကန်းပြလာတယ်တော့မှတ်
And a boy at the end of my head, Mr. Cha. Not a missy, when you get to go down, man. Come on. Miss Saturday, not a miss Saturday, and a young man, dear, will get you. But none of you are here. But little girls. The father of the man, they can't bother yet. They came from old Bother Yet, they can't push out. Come. They don't think of the needy, not them at the end of the needy. You know, English. ဒါလည်းတော့ငါတက်ချင်တယ်နားလည်တယ်အဲ့ဒါကမင်းပြရခြင်းမှာမကြောက်တော့ငါပြရခြင်းကြတော့လေမင်းကြောက်တော့မှာဆရာတွေလည်းကြောက်တတ်တယ်အဲ့လိုအဲ့ဒီကေးရှင်းအချင်းလောက်ကြအောင်ဆိုတော့လက်ချောက်တော့နော်အဲရှင်းစရာကိုယ်ကနေကပို့တယ်ခုနေကပို့ရတယ်ဒီကြအဲ့ဒါနဲ့စဉ်းစားသွားတာ ဒီတက်တူကြီးမေဂါစာဘယ်လိုဖြစ်တယ်လဲတဲတော်ရဲ့အဝေဝမြေကြီးမြေကြီးမှာဒီမစ္စတာဘနဗီအကြီးကြီးကကြောက်တယ်ဒီပုံမှာတင်တာဘိုးတော်ဝင်သွားရင်အကြီးကြီးနာကပြပြပြီးတော့ဝင်သွားပြီးတော့လက်ပိုင်းကလတ်ကဆယ်နှစ်ဆယ်နှစ်လေးကမှာကလတ်ပြီးဆိုလို့ရှိရင်ဘုမာရောက်ခေါ်တယ်ပေါ့လေတပည့်ကြီးရယ် ဘောလုံးကိုဘာလေးကိုကံပြီးတော့တန်းစီပြီးတော့ဟိုကျဲတာတစ်ခဲ့ရပြီးတော့စားတယ်ခမင်းလားအဲ့ဒီမှာကျောင်းသားတွေကျောင်းသူတွေနဲ့ဆရာတွေနဲ့ကျောင်းသားတွေကဘာလေးကံပြီးတော့တန်းတယ်လူသားလေးချက်ပြီးတော့မှပစ္စည်းတွေလောလောဆွဲပဲပေးရတယ်အဲ့ဒါနဲ့စားဒနတ်စားအဲ့ဒါလေးစားရင်ဆက်ချားတဲ့ဘုန်းကြီးနဲ့တူတူပြရမယ်သူတို့ဘာကဘာကံပြီးတော့ကောက်ကောက်ချက်ပြီးပစ္စည်းလေးပေးပြီးတော့ဘာလေးတွေကစားစားလ
ဆက်တနာဆက်တနာရွယ်စားတယ်နေ့တိုင်းတနာရီမှာအတန်းပြန်ချင်ပြီးတော့သုံးစီမှာဘုန်းကြီးအပြင်တောင်းတော့ညနေ3နာရီခွင့်ရေးတစ်ခုရအဲ့ဒါဘာလက်ချင်းလောက်အင်္ဂလိပ်စာသင်တန်းတိကျတက်ချင်အဲ့အရာလေးတွေလုပ်ပြီးပါဆိုလုပ်ပြီးအင်္ဂလိပ်စာပြတဲ့ဆရာမကြီးကကိုနေ့သုံးနာမယ်ဟိုဘုန်းကြီးကမမေ့ရေစိုက်လုံး ဒေါက်တာအယ်လန်ကတ်ဝဲလ်စ်အဲဒါလားစေဂျော်ဂျီမေဒီကယ်မြေသမီးကြီးအဲလိစာပြတ်တိကောနေနေချာလိုဘိုးလေးသွားနေပြီဆိုလို့ရှိရင်ခြေလေးနဲ့ကိုယ်အင်းကြီးကိုင်းပြီးတော့ဒီကနေ့ခရီးရတဲ့ဘွားကြီးကဘုန်းကြီးကိုမြေရန်ဆောက်ဆရာပြပြောင်းသားပြပြတဲ့နေတဲ့ဘုန်းကြီးအတွေ့အကြုံကိုရှုပေါ်ပြီးသာဝကကြီးကြီးနေတာရှိ ဘုဒ္ဓတေဟိစနောဘာနာဘီယောနတ်အိုရှိတယ်ဘုဒ္ဓစမေဒီတေးရှင်းအဲဒီစာအုပ်လေးတွေအဲဒီမှာပို့ချတာလေးတွေကိုရေးတော့တို့ရုံးမြတ်ကိုနေတန်းရေးထိုက်စာချနေတန်းလည်းပါအန်ကတ်ဝဲဆိုတဲ့အင်းစာပြတဲ့ဆရာမကြီးရဲ့နေတန်းကတော့ဘလောက်ကောင်းလဲလို့ဆိုလို့ရှိရင်စိက္ခာအန်တိချာဘယ်လိုရေးတော့ Sikha-sara-sha-kwe-du-te-cha-sara-ten-pya-ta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 
said he is the chosen. Nidale Yeka. Medigano. Majagi had the help of Diana. Osia, my Yigai Shadi. Maduro. But beyond all the rest of that, she got go beyond the river of the Shalom Yak. It's that child, I need that you got me to keep your young. You're doing it as a very nice guy. To make only me, Sierra, Sierra forever. Brother Sierra, no home, well, of one land, do a big. A bandy look for quality, deal for the bandy in the corner. Put up a money for a job that you let Sierra look for it. Sierra, Sierra, America, another lad. Medicano, la FGA, you can get me and then if I was chosen to somebody from the region. Medicano, medical, whatever that you have, local, la la la, maybe I'm not me, but I was so, maybe I did. So, I never tried
to combat the American people. From their own religion in the Buddhism, many Gandhi go where the Kriya Mata Gandhi be the Murawata Biyambu, not Piramam Yoda. But I'm trying to combat the people from ignorance to enlightenment. Awaysa ma, but Waysa to Biyambu, not a good job, from even to good. Magalmu, Magalmu to Biyambu, not a good job, not a good job. Do you mind? Nabu, next day, my son, my dear. You don't believe that, no? It's said to him, Loni Dara Bazi. The follower is a needy, because I love my Loni. Loni Malay, Loni, Loni Lodo, and I don't believe it, Loni. And I know I said, Nayi Dara, who? The Loni Mentorian is from ignorance to enlightenment. Bema, Bento, Biyambo, Lodale. Amado, Biyome, Soye, Mati, Gadi, Gandhi. Mati, no? Mati, Buga, Ti, Buho, Biyambo. Oh, Duro, the Rekhagadu, Chaujata, Bento, Chaujata, Riyan, Bunyi, Chaune, Degadu, Biriga, Mamiyai. Go, Bandame, Medri Bhumi Chaungjara Degadu Dua Tattman Lulena Ne Eri Bhumi Niya Lebe Duna Me Pshau Biyo Bana Me Bira Paisa Tattman Dure Dushe Ye Nyam Lego Degadu Ma Dakala Allah Nya Chesya Kauni Dure Ye Sikta Lesho No Era Ja Goya Jare Paisa Ngui Chiri Bhelo Dounya Mele ဘုရားသတိလက်များလို့သာသုံးပဲဆိုလို့ရှိရင်ကိုယ်လည်းဂျုံမရှိတိုင်းပြီးတဲ့ဂျုံမရှိသံဃာလည်းဂျုံမရှိဘယ်လိုဖြစ်ကုန်ချွေးကြီးကတော့ဘာလဲဆိုနှစ်ခုအင်ဗက်စမန့်ဘယ်လိုဖြစ်ကာရက်တာအင်ဝစ်ဒမ်ဒီညာရေးတဲ့ဘာချွေးလဲဘုံချင်းတရားပြည့်ခဲ့အဲဒါကြောင့်အားလုံးဘုန်းကြီးတို့ပြည့်တတ်ရေဘဝအရင်ကြီးက ဒီနေ့ခုရှိပါတယ်အဲ့ဒီအရင်ကြီးကမရရင်တော့ဘဝပျက်စီးတတ်ပါရဲ့လို့အားလုံးကိုဘုန်းကြီးတို့ရီမိုင်းလုပ်ပါတယ်အဲ့ဒါကြောင့်ဒီကောကြောင့်အနေနဲ့တော့အားလုံးကိုဘုန်းကြီးတို့ဗျောလဲဆိုရင်ဇဂိုင်းဟောစုဖို့စုပြီးချုပ်ဖို့ဒီကိုရှင်းပြီးတော့နာနဲ့တောင်းကြီးကိုရှင်းပြီးတော့သုတ္တဆိုးကြီးကိုဖြတ်သိမ်းပြီးတော့ဘုန်းကြီးတို့ successfully running. It is a man that made the look at it, chosen me a jam, be the cheap. Oh, my little bit. Not Ganya Muni and the other than this evening. Now, အဲ့ဒါကလည်းဒီကံရဝင်းရဲ့ရတဲ့ပစ္စည်းငါလိုပဲပြောရင်းကြီးတဲ့ပုဂ္ဂိုလ်ဦးသိန်းတွေတရားပါရင်ဆိုပြီးတော့အိန္ဒိယဒီတက်ကတော်ဒီဟိုအမေရိကန်အင်္ဂလန်မှာကုတ္တဝါရှိဘုရားပို့လို့တာတဲ့ပညာရှင်တက်ကတော်ကြောင့်သာတန်ဃာတော်ပေါင်း25ပါးရှိတယ်ဆန်တပါးကဘုရားတို့ကိုပေးပြီးပြီးသားကြပြီကံရဘုရားနောက်နှစ်လောက်နဲ့သုံးနှစ်လောက်ဆိုပြီးအားလုံးပြီးလာကြ ဒါအင်ဗက်စမန့်နော်အရာတွေကကလေးတွေကောင်းလေးတွေကောင်းပါလေးတွေညွှန်ရသေးသေးကအင်္ဂလာတို့ဘာလို့ရန်ကုန်တို့ပြီးတော့မကွေးတော့အာဆယ်ရန်ဆောင်ဖို့ပဲပြလိုက်ပြင်ကြတယ်ဂုံတို့၆ပါးသားတို့၇ပါးသားတို့ဒီလိုကလေးရှင်းတဲ့ကတော့ဝန်နေနဲ့အမှတ်တွေပြရဒီမှာဆက်တဲ့ကတော့ဝန်နေပညာရေးပိဋကတ်စည်းရဲ့အဲဒီကြီးလို့ လာလာတောင်းပါနဲ့ဆရာတော်တပည့်တော်တို့ကြောင်းပြည့်ချင်ဈေးကလေးထောက်အဲ့ဒါကျော်လိုက်ရင်ဈေးတက်လို့မှတားတယ်ဈေးချောင်းသားပေါင်းကိုကြီးသားအားလုံး5ယောက်ရှိတာ3ယောက်တော့ဝေရပါဘူးကျန်တဲ့ပုဂ္ဂိုလ်တွေတက်တော့
tu na mi de do ma le sa ya no she ya lo pi ba ja lo bo ye na ma ja lo lo ni ja de ja de do ni ma le ya ni ba le ja le investment that go to investment go anaga ma na na ro ne ten bi be invest for you da lo ka era ja mi lo bo da de do a pi ni bo da de do sa ga yin ni တတိယဒီဒီကိုတဲ့ကတော့ကမ်ပတ်ကိုပေါ်ယူရရမှာမနေ့ကဟုတ်လားဒီတော့တရားလောက်တဲ့နေတယ်ဒီဒီဘုရားတဲ့ကတော့ကျမ်းတော်ကိုဖွင့်တာတော့တော့ဒီနေ့ဆိုတဲ့အနေဆိုရှိပါအားလုံးသံဃာတော်တွေကြည့်ကိုဒီနေ့ထဲမှာနော်ပေါ်ယူပြင်ဆင်းနေကြာကြီးနောက်တလတလကတော့ဒီမှာဖွင့်ဒီဒီဘုရားတဲ့ကတော့မန္တလေးမန္တလေးတောင်ချီတောင်တက်လမ်းတက်ပါတက်သွားလို့ဂိုက်200 300လောက်ကြောက်ရတယ်အနောက်ဘက်ကမှကြီးလိုက်ရှင်လေးလေးဘေးကြီးနေတယ်ဆက်ကြရသေးတယ်ဒေဝီကဗုဒ္ဓတက်ကလို့ဆိုပြင်ဆင်နေတာတက်ပါလိမ့်မယ်မန္တလေးကဘာကတော်များအတွက် special for two နော်ကိုเจ้าကနေကိုသွားတက်တက်ပြီးကိုเจ้าကိုပြန်လို့ရဒီလိုဘုရားတဲ့ကောမန္တလေးကမ်ပတ်ကိုမကြခင်ဘုန်းကြီးတို့ဖွင့်ပါမယ်။စေဝိသားတဲ့သံဃာတော်ရှင်များသက္ကိုင်းဘုရားတဲ့ကောမောင်းနေရောမှာပါချောလာကြည့်ပြီးတော့မန္တလေးတဲ့ကောတွေရှောက်လာတင်သွင်းနိုင်ပါပြီဖြစ်တဲ့အကြောင်းဘုန်းကြီးတို့ပြန်မပါပါ။ဖွင့်လိုက်မယ်ကျေကောနောက်ဘုန်းကြီးတို့ဂျင်နာပြပါ။အဲ့ဒါအားလုံးတဲ့ဒီကောကဘဝရဲ့ကိုယ်ဘဝရဲ့အရင်းအမြစ်ဟာကိုယ်အတွက်ပါနေပါတိလနဲ့ပညာဘာလို့ပြောရင်ကိုကျင့်တရားနဲ့ပညာကြီးအဲ့ဒီကုမမရှိရင်စီးပွားရေးဆိုတာလည်းအောင်မြင်ဖို့မလဲပါဘူးဒီတော့လို့မရှိတဲ့ပုံပေါ်နေတာဘဝ6ပြီးတော့ငါမရှိတဲ့အကြီးထဲမှာကျိုးရကိုကြီးတွေမှိုင်းနေတယ်လို့ဘဝမှာမှိုင်းနေကြရတာအဲ့ဒါဘဝမှာမှိုင်းတွေချရမနေကြရအောင်ဒီဘဝကိုပညာရေးနဲ့လည်းပဲလူရောရှင်ရောရင်းနေနိုင်ကြပါစေနှစ်ဘုဘဝကိုကျက်စာရိတ္တဆိုတဲ့သီလနဲ့လည်းပဲရင်းနှီးမြှုပ်နှံနိုင်ကြပါစေလို့တိုက်တွန်းပြီးတော့ဒီကောင်းချွတ်ပါပြီအဲ့အားလုံးအမြဲဝေပြီးတော့အကန္နာသိကြရအောင်အထင်းများအကြောင်းသုံးသပ်ချက်နံပါတ်1ပြီးတော့ပါအဘတော်ပဲမကြမနေသေးဘူးဘုရားရဲ့ဆက်ကောင်းမှမလဲနော်အဲအလားအပြားဝေးလိုက်စရာ